哦，喏，俺都对没喏，拉小苗牵来个，拉小苗牵来个，可啊，米三的，表来钱，米三的，米。明来了，看呀 ，The Burmese Time YouTube Channel 呢，直播来。今朝你们听吧，今天天色比没得人牛，今朝呢，就来讲喏。天空台转台开幕日落魄真是内让系列转龙中一的面面表示无事刚是欧克塔不中目击没有来个从那谁也没表示给我的天空台皮都高贵这会报告怕张文系都都高了天空啊谁也变没追过三来台开大美路表我的都路来都路楼奶没听到楼马为古里来古里楼奶没听到酸公楼里欧马巴虎表我的米格勒曼拉尼伊维拉对香港大明格拉州因省中地内关键公庙内瑞港，随着太阳下塔的尼亚里内隆重一个队崩溃展开抗议亚巴的，南岸路也对外看哈隆重一内北大路阿内在对新尼塞皮皮，杨宗穆里皮波尼塞皮铁路西港西欧格塔港，从拉西亚马表瓦的阿纳丁比纳香港大内个庙内瑞马西港西特会维尼内德三亚永塔那瑞国边麦塔的展开穆里，麦加卡纳皮波尼比西港西特加勒隆重一部目正在塔的路香港庙坎尼也表加在亚第西亚。ဒီနေ့ဥတမန်ထောက်ပို့ရှင်ကန်ကိုထိုင်းအာဏာပိုင်များကအကြောင်းမဲ့ဝင်ရောက်ဖျက်သိမ်းတဲ့တရင်ကိုတင်ဆက်ပေးပါမယ်။ထိုင်းနိုင်ငံမဲဆောင်မြို့တွင်ဖွင့်လှစ်ထားတဲ့နေဥတမန်ထောက်ပို့ရှင်ကန်ကိုဂျမန်နီဇွန်လ10ရက်ညနေ9နာရီဝန်းကျင်မှာထိုင်းအာဏာပိုင်များကဝင်ရောက်၍ရုံးကန်ကိုအကြောင်းမဲ့ဖျက်သိမ်းခဲ့ကြောင်းသိရပါတယ်။အဆိုပါနေဥတမန်ရုံးကန်ကိုထိုင်းအာဏာပိုင်များဖြစ်တဲ့စစ်တပ်ရဲ့ရက်ွက်လူကြီးစသည့်အဖွဲ့အစည်းပေါင်းစုံမှလာရောက်ကပိတ်သိမ်းခိုင်းခဲ့ခြင်းဖြစ်ပြီးအာဏာပိုင်တချို့ကရုံးကန်တွင်ရှိထောက်ပို့တာဝန်ခံကို6လောက်ဖြင့်ကန့်ကျင်များပြုလုပ်ခဲ့တယ်လို့သိရပါတယ်။နေဥတမန်ရုံးကန်မှာရှိသည့်သူများမှာအထောက်အထားပြည်ဆောင်သူများဖြစ်ကြောင်းသိရပြီးရုံးကန်မှာချိတ်ပိတ်ထားတဲ့နိုင်ငံရုံးကန်မှာချိတ်ထားတဲ့နိုင်ငံကောင်းဆောင်များရဲ့ဓာတ်ပုံနဲ့အလံများကိုလည်းဖိအားပေးဖြုတ်သိမ်းခိုင်းခဲ့ကြောင်းသိရပါတယ်။ကံပိုင်ခွင့်လည်းမရှိဘူးဝင်လာပြီးဆိုကြတဲ့ကတရားလွန်သွားပြီးဖမ်းသွားတာတော့မရှိဘူးဖျက်သိမ်းဖျက်သိမ်းဆိုပြီးအကုန်လုံးဖြုတ်ခိုင်းတာသူတို့မှလည်းသူတို့ကိုယ်ခွင့်ယုံကြည်တဲ့သူတွေရဲ့ပုံတွေချိတ်ထားတာပဲကျွန်တော်တို့မှလည်းချိတ်ပိုင်ခွင့်ရှိတယ်ကျွန်တော်တို့ဆန္ဒထွက်ပြတာမဟုတ်ဘူးစူညံတောင်းကြတာမဟုတ်ဘူးလက်နက်မောင်းခုမှုမဟုတ်ဘူးဘာမှမမရှိပဲအထဲကိုဝင်ချလာတာသူတို့ပြောထားတဲ့ဗီဒီယိုဖိုင်တွေကအစတင်ထားတာရှိတယ်ဟုစီရီယန်ကျောင်းဆရာကိုနွေဦးနိုင်ကပြောပါတယ်မြန်မာနိုင်ငံဘက်ချမ်းမှာတိုင်ကြားသည့်အတွက်ရုံးကန်းကိုဖျက်သိမ်းရန်လာရောက်စစ်ဆေးမေးမြန်းခြင်းဖြစ်ကြောင်းပြောဆိုခဲ့ပြီးရိုက်ကူးထားတဲ့ဗီဒီယိုဖိုင်များကို၎င်းတို့မှဖျက်ခဲ့ကြောင်းသိရပါတယ်ထိုင်းနိုင်ငံအတွင်းရှိမြန်မာရွှေပြောင်းအလုပ်သမားများနဲ့ရွှေပြောင်းနေထိုင်သူများဟာထိုင်းအာဏာပိုင်များရဲ့တရားမဝင်လူခွင့်ရေးချိုးဖောက်ခြင်းများကိုမကြာခဏခံရလေရှိပြီး၎င်းတို့ဘက်မှလည်းထို့သို့ချိုးဖောက်မှုများမှတ်တမ်းတင်ခံရခြင်းမရှိစေရန်ဖုန်းမှတ်တမ်းများဖျက်ခြင်းဖုန်းသိမ်းခြင်းစတဲ့လုပ်ရပ်များကိုလုံဆောင်လေရှိကြောင်းရွှေပြောင်းမြန်မာနိုင်ငံသားများထံကသိရပါတယ်ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့စစ်မှုထမ်းဥပဒေကြောင့်အတင်းအကျပ်စစ်ထဲဝင်ရတဲ့လူငယ်များစစ်သားနေရဲများစီရီယံဝင်လိုပါကဆက်သွယ်ကြရန်အန်ယူဂျီကာကွယ်ဝင်ကြီးဌာနကဖိတ်ခေါ်တဲ့သတင်းကိုတင်ဆက်ပေးပါမယ်အကြမ်းဖက်စစ်ကောင်စီရဲ့စစ်မှုထမ်းဥပဒေကြောင့်အတင်းကျပ်စစ်ထဲဝင်ရတဲ့လူငယ်များနဲ့စစ်သားရဲများပြည်သူ့ရင်ခွင်ခိုးလုံလိုပါကဆက်သွယ်ကြရန်အမျိုးသားညီညွတ်ရေးအစိုးရ NUG ကာကွယ်ဝင်ကြီးဌာနကယနေ့ထပ်မံဖိတ်ခေါ်လိုက်ပါတယ်။အာဏာသိမ်းအကြမ်းဖက်စစ်တပ်ရဲ့စစ်မှုထမ်းအမိန့်ကြေညာချက်ကြောင့်အတင်းအဓမ္မလူသစ်စုဆောင်ခံရသူများအပါအဝင်ပြည်သူ့ဘက်ရက်တီလိုတဲ့တပ်သားနေရဲများအနေဖြင့်ပြည်သူ့ရင်ခွင် Telegram at မြန်မာပြည်ပသို့မဟုတ်နီးစပ်ရာ PDF ပကဖများနဲ့မဟာမိတ်တိုင်းရင်းသားဒေါ်လာရေးအဖွဲ့အစည်းများကိုဆက်သွယ်ချိတ်ဆက်ကပြည်သူ့ရင်ခွင်ခိုးလုံကြရဲ့ NUG ကာကွယ်ဝင်ကြီးဌာနကတိုက်တွန်းပါတယ်အမျိုးသားညီညွတ်ရေးအစိုးရပြည်သူ့ရင်ခွင်အကောင့်ထဲပေါ်ဆောင်မှုဗဟုကော်မတီနဲ့ကာကွယ်ဝင်ကြီးဌာနကုတ်ကဲမှုအောက်ရှိ PDF တပ်ရင်းများပကဖများတို့ဆက်သွယ်က2024ခုနှစ်မေလအတွင်းတပ်သားနေရဲ45ဦးပြည်သူ့ရင်ခွင်ခိုးလုံခဲ့ကြောင်းအရာရှိစစ်ဘုံမှုတုံးဦးဘုံမှုတုံးဦးဘိုးကြီးတဦးဘိုးတဦးနဲ့ဒူရဲအုပ်တဦးအပါအဝင်တပ်သားနေရဲ45ဦးအာဏာသိမ်းအကြမ်းဖက်စစ်ကောင်စီကိုစွန့်ခွာကပြည်သူ့ဘက်သို့ရပ်တည်ကူးပြောင်းလာခဲ့ခြင်းဖြစ်ကြောင်း NUG ကာကွယ်ဝင်ကြီးဌာနကဆိုပါသည်အဆိုပါ45ဦးတွင်လက်နက်နဲ့တကွပြည်သူ့ရင်ခွင်ခိုးလုံလာသူများလည်းရှိပြီးလက်နက်ယူဆောင်လာသူများကိုအမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနကသတ်မှတ်ထားတဲ့လက်နက်တန်ဖိုးအလိုက်ကွန်ပျူချင်းမြင့်ဝင်များပေးအပ်ခဲ့ကြောင်းမေလအတွင်းပြည်သူ့ရင်ခွင်ခိုးလုံလာသူများယူဆောင်လာတဲ့လက်နက်မျိုးစုံ24လက်နဲ့ခရဲများရရှိခဲ့ကြောင်းသိရှိရပါတယ်။ချင်းပြည်နယ်တွင်စစ်ရေးလှုပ်ရှားမှုနဲ့အုပ်ချုပ်ရေးဖော်ဆောင်တာရပ်တန့်ဖို့အေအေကိုတောင်းဆိုတဲ့တဲ့ရင်ကိုတင်ဆက်ပေးပါမယ်။ချင်းပြည်နယ်တွင်အရခတက်တော်အေးအနေနဲ့စီရေးလုံချမှုတွေရှောင်ရှားပေးဖို့နဲ့အုပ်ချုပ်ရေးဖော်ဆောင်နေတာတွေကိုရပ်တန့်ဖို့ချင်းမျိုးသားတပ်ဦး CNF ကကမာကထပြုလုပ်တဲ့ချင်းပြည်ကောင်စီကသဘောထားထုတ်ပြန်လိုက်ပါတယ်။မေလ10ရက်ရက်စွဲနဲ့ထုတ်ပြန်တဲ့အဲ့ဒီထုတ်ပြန်ချက်မှာချင်းပြည်နယ်အတွင်းအေးကအတင်းအဓမ္မတက်သားတဲ့စုဆောင်ပြီးစစ်တပ်နဲ့ပေးတာအတင်းကျပ်အုပ်ချုပ်ရေးရန်နေရာဖော်ဆောင်နေတယ်လို့ဆိုထားပါတယ်။
ဒီလိုရတဲ့ဟာတော်လိုင်းရေးကာလတွေတိုင်းသားလူမျိုးစုတွေကြောင့်ချင်းချင်းရင်းနှီးမှုနဲ့အပြန်အလှန်ယုံကြည်မှုကိုထိပါစေတယ်လို့လည်းချင်းပြည်ကောင်စီကသဘောထားထုတ်ပြန်ကြမှာဖော်ပြပါတယ်။ဒါကြောင့်ချင်းပြည်နယ်အတွင်းမှာစီးရေးလှုပ်ရှားမှုတွေစီးရေးပေါ်ဆောင်မှုတွေကိုရှောင်ရှားပေးဖို့နဲ့အုပ်ချုပ်ရေးဖော်ဆောင်နေတာတွေဟာမလိုလားအတဲ့လူမျိုးရေးပြည်ပခစီးရေးပြည်ပခတွေဖြစ်လာစေနိုင်တာကြ
ောင်ပိုင်းပလဝမြို့နယ်ကိုတင်ယူနိုင်ခဲ့တာပါ။ပြီးခဲ့တဲ့ရက်ပိုင်းဇွန်လ၈ရက်ကကျင်းပတဲ့သတင်းစာရှင်းလင်းပွဲမှာတော့အေအေးရဲ့ပြောရေးဆိုခွင့်ရှိသူဥခိုင်ဒုက္ခပလဝဒေသနဲ့ပတ်သက်တဲ့ဆွဆွဲချက်တွေကိုပြန်လည်ဖြေရှင်းခဲ့တာရှိပါတယ်။အေးအနေနဲ့ပလဝဒေသကိုလုံခြုံရေးနဲ့ပြန်လည်ထူထောင်ရေးလှုပ်ဆောင်ပေးနေတယ်လို့စစ်သားအတင်းအဓမ္မစုဆောင်းတာမရှိဘူးလို့ဥခိုင်ဒုက္ခကဆိုပါတယ်။တဆက်ထဲမှာပဲချင်းကာကွယ်တပ်ဖွဲ့6ဖွဲ့စုစည်းထားတဲ့ချင်းညီနောင်အဖွဲ့ကလည်းသွေးထိုးလုံဆော်မှုတွေကြောင့်ချင်းတော်လိုင်းအဖွဲ့တွေနဲ့အေအေတို့ကြားပူးပေါင်းဆောင်ရွက်မှုတွေကိုမထိခိုက်စေဖို့တတိထားရမယ်လို့ဇွန်လ10ရက်ကပဲကြေညာချက်ထုတ်ပြန်ခဲ့ပါတယ်။အေအေဟာမဟာမိတ်ကောင်အင်းနီချင်းကောင်ဖြစ်ပြီးဆရာနာရှင်ပြုတ်ကြရေးမှာဆက်လက်လက်တွဲသွားမှာဖြစ်တယ်လို့ချင်းနဲ့ရခိုင်ကြားချစ်ကြည်ရေးကိုပုံမှန်ခိုင်မအောင်တိဆောက်သွားမယ်လို့ချင်းညီနောင်အဖွဲ့ကဆိုပါတယ်။ချင်းညီနောင်အဖွဲ့မှဇိုမီဖက်ဒရယ်စီယုံချင်းမျိုးသားအဖွဲ့ချုပ်ချင်းမျိုးသားကောင်စီမင်းတက်မာရာနေမီအုပ်ချုပ်ရေးကောင်စီချင်းကာကွယ်တပ်ကံပတ်နဲ့ချင်းကာကွယ်တပ်မတူပီတပ်မဟာတပ်တို့ပါဝင်ကြပါတယ်။အေအေကိုတိုက်တွန်းချက်သဘောထားထုတ်ပြန်နေချင်းလန့်ကောင်စီကိုတော့ဝါရင်ဒွန်လိုင်းအဖွဲ့ဖြစ်တဲ့ချင်းမျိုးသားတပ်ဦးကကမကထပြုလုပ်ပြီးပြည်내ဖွဲ့စည်းပုံအခြေခံဥပဒေပြဋ္ဌာန်းကချင်းပြည်အစိုးရဖွဲ့စည်းထားတာဖြစ်တယ်လို့သိရှိရပါတယ်။နော်နေကြောင်တပ်ဖွဲ့တွေစုခွာလာတဲ့ချင်းရင်ပြစ်ခတ်မှုတရင်စစ်ကောင်စီဖြစ်ရှင်းတဲ့တရင်ကိုတင်ဆက်ပေးပါမယ်။ရခိုင်ပြည်နယ်ကတိုက်ပွဲတွေကြောင့်ဆုတ်ခွာလာတဲ့နေကြားဆောင်တပ်ဖွဲ့ဝင်တွေလိုက်ပါလာတဲ့ရင်ရင်ကိုရေတက်ကပြစ်ခတ်ခဲ့တဲ့တဲ့နယ်ပေါ်စစ်ကောင်စီကတုံ့ပြန်လိုက်ပါတယ်။မောင်နှုံမျိုးကနေဆုတ်ခွာလာကြတဲ့နေကြားဆောင်တပ်ဖွဲ့ဝင်တွေနဲ့မိသားစုဝင်တွေကိုစစ်ကောင်စီရေတက်ကလက်မခံပဲ၆လံပြစ်ခတ်ခဲ့တယ်လို့ဆိုတဲ့ဗီဒီယိုဖိုင်တစ်ခု online လူမှုကွန်ရက်ပေါ်မှာထွက်ပေါ်လာတာနဲ့ပတ်သက်လို့မေးမြန်းကြရမှာစစ်ကောင်စီကဒီကနေ့ပဲဗိုက်ဘာလူမှုကွန်ရက်ကနေဖြေကြားခဲ့တာပါ။လုံခြုံရေးတပ်ဖွဲ့တွေနဲ့မိသားစုဝင်တွေကိုအလဲကျတိုက်ဆောင်ပေးတဲ့အချိန်ကဲငါခွင့်ပြုချက်မရပဲချင်းကပ်ဖို့ကြိုးစားတဲ့ဆက်လေးကိုမကတ်ဖို့ပြောပေမဲ့ရာသီဥတုဆိုရနေပြီးလိုင်းတန်လေးတန်ကြားမှာပြောမရဖြစ်နေတာကြောင့်လက်နက်ငယ်နှစ်ချက်ပြတ်ဖောက်ပြီးကဲငါကိုပြန်ခိုင်းခဲ့တာဖြစ်တယ်လို့ပြောပါရယ်။နေကြားဆောင်လေးနဲ့နေကြားဆောင်ကိုရဲ့လက်ကျန်တပ်ဖွဲ့ဝင်တွေဆုတ်ခွာချိန်ဆက်လေးနဲ့တင်မောစီသွားတာကိုကန်းထိုးရင်ရင်တင်မောကအတက်မခံပဲတနက်နေ့ပြစ်ခတ်ခဲ့တယ်လို့နေကြားဆောင်တပ်သားတို့ပြောဆိုနေတဲ့ဗီဒီယိုဖိုင်အွန်လိုင်းပေါ်မှာမနေ့ကပြန်နိုင်ခဲ့တာပါ။ကန်ထိုးရှင်မှာလိုက်ပါလာတဲ့လုံခြုံရေးတပ်ဖွဲ့ဝင်တွေနဲ့မိသားစုဝင်တွေဟာအခုခါမှာစစ်တွေမျိုးကိုရောက်သွားကြပြီလို့လည်းစစ်ကောင်စီရဲ့တုံ့ပြန်ချက်မှဖော်ပြထားပါတယ်။ရခိုင်ပြည်နယ်အတွင်းလက်ရှိဖြစ်ပေါ်နေတဲ့တိုက်ပွဲတွေမှာစစ်ကောင်စီဘက်ကဆုံးရှုံးမှုအများပြားနဲ့ရင်ဆိုင်နေရခြင်းအိမ်ကြီးဘင်္ဂါဒေ့ရှ်နိုင်ငံဘက်ထွက်ပြေးခိုလုံသွားကြတဲ့တပ်ဖွဲ့ဝင်တွေရှိသလိုတချို့တပ်ဖွဲ့ဝင်အတော်များများကိုလည်းစစ်ကောင်စီကကဲထုတ်နေရတဲ့အခြေအနေရှိနေပါတယ်။ဒီတော့တင်ရခိုင်ပြည်နယ်မှာဖြစ်နေတဲ့တိုက်ပွဲတွေအတွင်းဖမ်းဆီးရမိသူတွေနဲ့လက်နက်ချတဲ့စစ်ကောင်စီတပ်ဖွဲ့ဝင်ထောင်ထဲချီရှိနေကြောင်းအာရခတပ်တော်အေအေကကြေညာထားပါတယ်။ရခိုင်ပြည်နယ်ကတိုက်ပွဲတွေအတွင်းအိမ်ကြီးချင်းဘင်္ဂါဒေ့ရှ်နိုင်ငံနဲ့ထွက်ပြေးသွားကြတဲ့စစ်ကောင်စီလုံခြုံရေးတပ်ဖွဲ့ဝင်တရ30ကျော်ကိုလည်းဇွန်လ9ရက်နေ့ကမြန်မာနိုင်ငံကိုပြန်လည်လွှဲပြောင်းပေးအပ်ခဲ့ကြောင်းသိရှိရပါတယ်။ဟောနော်တို့တွေ့မနော်လာရှုံမျိုးအချင်းနေပေါ့။လာရှုံမျိုးအချင်းနေကခွာမိဆက်နေပြောလိုက်ချင်းမင်းဆက်နေရင်းမင်းဆက်နေရင်ရှစ်တွားနေတော့ရှစ်တွားကဘမွေးတော့အေးမွေးဆက်မွေးဆက်ဝေးမြန်တလူဖြားစလုံးဖြားဆက်ဖြားဆက်快点慢点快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 点跑那你在床那你有没有在床那你等下堵车打幺幺了兄弟ဟုတ်ကဲ့ပါဒီသတင်းကိုဒီမှာပဲပြဆိုရအောင်เนาะကျွန်တော်လည်းဇူလိုက်ကြည့်ခဲ့တဲ့ညီကောင်မောင်တို့များများအားလုံးကိုကျွန်တော်ထူးဝဲကျေးဇူးတင်ပါတယ်ဖြစ်နိုင်ရင်ကျွန်တော်ရဲ့ YouTube channel လေးကို subscribe လေးလုပ်ပေးပါလို့တောင်းဆိုချင်ပါတယ်ဗျာ